Hello အားလုံးပဲမင်္ဂလာပါဒီချိန်အမို့ပါဒီနေ့ unit 2ရဲ့ဆက်ပြီးတော့ဗောနော် part 2သင်ခန်းစာလေးတွေကိုလေ့လာကြည့်အောင် part 1မှာအချိန်ကတော့မဟုတ်ဘူးเนาะဒီ line ကြောင့်ထစ်သွားတဲ့နေရာလေးတစ်ခုရှိရဲ့အမှာပဲကျွန်မရက်လိုက်ရတယ်ပေါ့နော်အဲ့တော့ဒီနေ့ရက်တဲ့နေရာကနေစပြီးတော့ထပ်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ unit 2သင်ခန်းစာလေးလေ့လာကြည့်အောင်เนาะOkay, ဒါဆိုရင်အရင်တစ်ပတ်တုန်းကဒီမှာ7 conversation I work in the afternoon မှာเนาะရက်ခဲ့တယ်ပြီးလို့ရှိရင်ဒီရဲ့a listening listen and practice လေးပြီးသွားပြီထင်တယ်เนาะအဲ့တော့ဒီတစ်ခါကြလို့ရှိရင် B ကိုသွားရအောင် B listen to the rest of the conversation. What time does the taxi driver start work and what time does he finish? အဲ့ဒါလေးကိုနားထောင်ပြီးတော့ကြံတဲ့ဒီ conversation ကိုပေါ့နော်listen to the rest of the conversation ဒီကျန်တဲ့ conversation ကိုနားထောင်မယ်ပြီးရင်what time does the taxi driver start work taxi driver ကဘယ်အချိန်မှာစပြီးတော့အလုပ်လုပ်လဲ what time does he finish သူဘယ်အချိန်မှာအလုပ်ပြီးလဲဆိုတာကို listening လုပ်ပြီးတော့ဒီ question လေးတွေကိုဖြေကြည့်အောင်เนาะ okay ဒါဆိုရင် let's listen this audio please Exercise 7 Part B Listen to the rest of the conversation. What time does the taxi driver start work? What time does he finish? If you go to sleep at 8, what time do you wake up? Pretty early. I start work at 4 in the morning. 4 in the morning? Wow. What's your typical day like? Well, I get up at 3 a.m. Then I drive from 4 in the morning until 2 in the afternoon. That's a long day. Yes, but I like it. I talk to people from all over the world and see many beautiful parts of the city. That's nice. I only see the National Bank. Page 11. okay ကဲဒါဆိုလို့ရှိရင်ဒီ7က part B ကိုရမယ်လို့ထင်ပါတယ်เนาะတကယ်လို့ကိုကမလုံးလောက်သေးဘူးဆိုလို့ရှိရင်လည်းပဲထပ်ပြီးတော့နောက်တစ်ခါထပ်ပြီးတော့နားထောင်ပါနားထောင်ပြီးတော့ဒီ question လေးတွေကိုဖြေကြည့်ပါเนาะ what time does the taxi driver start work and what time does he finish okay ဒါဆိုရင်8ကိုသွားရအောင် pronunciation syllable strap ပါအရင် unit 1တော့ကကြတော့သူက link sound ပေါ့เนาะ linking sound တွေသင်ခဲ့ရတယ်တစ်ခုနဲ့တစ်ခုချိတ်ပြီးတော့ဆိုခဲ့တာပေါ့เนาะဒီစကားလုံး words တွေကိုချိတ်ဆိုတယ်အခုကကြတော့ဒါကအတန်ထွက် unit ပေါ့เนาะတရရဲ့ရှေ့နောက်မှာပါတဲ့ဖြီးတွေရှေ့နောက်မှာပါတဲ့ဖြီးတွေပြီးလို့ရှိရင်ပါရှိပြီးတော့၎င်းရဲ့၎င်းတရရဲ့အတန်ထွက်ရတဲ့ unit ပေါ့เนาะအတန်ကိုပြောရရင်ဒီအဖိအဖော့ပေါ့เนาะအဖိအဖော့အတန်လေးတွေ ਨੇ ဆိုပြီးတော့နားထောင်ရအောင်ပေါ့နော်ဒီဟာလေးကိုအရင်ဆုံး part A က listen and practice လုပ်မယ်ပြီးရင် notice which syllable has the main stress ပေါ့နော်အဲ့ဒီအတန်ထွက်မှာဆိုလို့ရှိရင်ဘယ်ဟာက main stress ဖြစ်တာလဲဖိပြီးတော့အတန်ကိုဆိုရဲ main stress ကဘာလဲပေါ့နော်ဒီမှာဆိုရင်အလုံးကြီးတာလေးတွေ့မယ်နော်အလုံးကြီးတာလေးတွေကဒါကကြတော့လုံးဝအတန်ကိုဖိပြီးတော့ main stress ဖြစ်တယ်ပေါ့နော်အလုံးသေးတာကတော့အတန်ကိုနှိပ်ပြီးတော့ဆိုတဲ့ဟာလေးအဲ့တော့ဒီရဲ့အတန်လေးကိုတခြားနားထောင်မယ်ပြီးရင်နားထောင်ပြလို့ရှိရင် part A က listen and practice ပါ note which syllable has the main stress เนาะဘယ်စကားလုံးက main stress ဖြစ်တာလဲပြီးရင်နောက်ခု part B ကတခါတည်းပဲဒီမှာတခြားလေးနားထောင်လိုက်နှစ်ခုစလုံးဖွင့်ပြပါမယ် which stress pattern do these words have and add them to the columns in part A then listen and check လုပ်ပါမယ်เนาะအဲ့တော့အရင်ဆုံး okay အရင်ဆုံးဖွင့်မပြအောင်သူက listen နဲ့ check လုပ်ခိုင်းတာဆိုတော့လေအရင်ဆုံး part A ကိုနားထောင်လိုက်နားထောင်ပြီးလို့ရှိရင်အဲ့ဒီအောက်မှာပါတဲ့ carpenter musician firefighter reporter and server and tutor ဆိုတဲ့စကားလုံး there are 1 2 3 4 5 6 words ရှိတယ်အဲ့ဒီစကားလုံး6လုံးကိုအပေါ်မှာသူနဲ့သက်ဆိုင်တဲ့syllable မှာသွားပြီးတော့ထည့်ပြီးအတန်2တန်ထွက်တာလား3တန်လား3တန်လား3တန်ကိုမှအတန်ကအပြည့်အဖော်လေးဘယ်လိုထွက်သွားလဲဆိုတော့ကိုပေါ့ထည့်မယ်ပြီးလို့ရှိရင်မှခဏဒီမှာစောင့်ပေးမယ်ပေါ့နော်ပြီးလို့ရှိရင်မှနောက်ကိုထပ်ပြီးတော့ check လုပ်ကြည့်ပါနော် listen and check လုပ်ကြည့်မယ် okay ဒါဆိုရင် let's listen 11 Exercise 8 Pronunciation Syllable stress Part A Listen and practice
Notice which syllable has the main stress. Dancer. Dancer, Salesperson. salesperson, Accountant. accountant. Page Okay ဒါဆိုလို့ရှိရင် dancer dancer dance ဆိုတာကသူကအတန်ကိုဒါ this is main stress ပေါ့နော် dancer and sales person accountant and see account ဆိုတာကိုသူက main stress အနေနဲ့ဒါသုံးလိုက်တယ်ပေါ့နော်သုံးပြီးတော့ဒီမှာဆိုလို့ရှိရင် main stress တွေပေးထားတယ်အဲ့တော့အောက်မှာထွက်မဲ့အတန်တွေကရောဘယ်အရာဘယ်မှာထည့်မလဲပေါ့နော်သူနဲ့သက်ဆိုင်တဲ့ဥပမာ dancer ဆိုရင်အောက်ကဘယ်ဟာထည့်မလဲဥပမာတစ်ခုပြောပြမယ်နော် server ဆိုလို့ရှိရင်ဒါကဒီအရှိက dancer ရဲ့အောက်ကလေးမှာ server server ဆိုတာကိုတွတ်ထည့်မယ်အဲ့လိုပဲအဲ့ဒီ basic ကလုံးကဒီလိုမျိုးအတန်နှစ်တန်ထွက်ပြီးတော့ main stress ကအရှိဆုံးမှာရှိနေလဲဆိုတာကိုအောက်ကစကလုံးတွေမှာရွေးပြီးတော့ထည့်ပေးမယ်အဲ့တော့ဒီအတန်နှစ်တန်နဲ့အရှိဆုံးက main stress ဖြစ်တဲ့ဟာကနှစ်ခုရှိမယ်စကလုံးနှလုံးရှိမယ်ပြီးလို့ရှိရင်ခလေးကကြတော့အတန်3တန်ရှိမယ်အရှိဆုံးက main stress ဖြစ်တယ်ပြီးရင်နောက်ဆုံးတစ်ခုကလည်းပဲအတန်က3တန်ဖြစ်တယ်ခလေးက main stress ဖြစ်တယ်အဲ့ဒီစကလုံးပေါ်မူတည်ပြီးတော့အောက်ကစကလုံးလေးတွေကိုထည့်ပေးရမယ်ပေါ့နော် Okay ဒါဆို listen and check လုပ်ကြည့်မလားခဏဆောင်လိုက်မယ်နော်ရေးကြည့်လိုက်နော်အရင်ဆုံး 11. Okay ဒါဆို Exercise ရင် 8. listen and check Part B. Which stress pattern do these words have? Add them to the columns in Part A. Then listen and check. Carpenter. Musician. Firefighter. Reporter. Server. Tutor. Page Okay ဒါဆိုရင်ရမယ်လို့ထင်တယ်နော်ဒါဆိုရင် page 12 look at page 12 9 grammar focus ကိုကြည့်အောင်အဲ့တော့ grammar focus မှာဆိုလို့ရှိရင်သူကတော့ဒီသင်ခန်းစာသည်ကိုပုံမှန်လုပ်နေတဲ့အရာတွေ daily routines တွေကိုပြောရဲပေါ့နော်အရာထားကနေပြီးတော့အရာဝင်စိတ်ကြီးပြောရဲဒါဆိုရင် simple present pattern အနေနဲ့သုံးရမယ်ဒါပေမဲ့ simple present ကိုမှဒီမှာဘာတွေပါလဲဆိုလို့ရှိရင် high expression အနေနဲ့တွဲသုံးတယ်ပေါ့နော် in the morning in the afternoon in the evening at night on Friday on Saturday on Sundays အဲ့တော့ here can you see on Sundays on Fridays and on Saturdays အဲ့တော့ဒီမှာတွေဆိုရင် s တွေတွေ့ရနော် s တွေတွေ့ရဆိုတာကသူက Friday တိုင်းလို့ပြောချင်တာအဲ့တော့ on Fridays equal to every Friday every Friday every နဲ့သုံးရင်နော် Friday မှာ s ထည့်စရာမလိုဘူးနော်အဲ့တော့ on Fridays equal to every Friday on Saturdays equal to every Saturday on Sundays equal to every Sundays အဲ့လိုပဲအရှိမဆိုလို့ရှိရင်လည်း at 7 o'clock early around 11 late until midnight before noon and afternoon and on weekdays on Thursdays on weeknights on weekends နော်ဒါမျိုးတွေနဲ့သုံးလို့ရတယ်အဲ့တော့နောက်မှာဒီ expression close time မှာဆိုလို့ရှိရင်7လို့လည်းသုံးလို့ရလို့ဒီလိုမျိုးကဏ္ဍနဲ့လည်းသုံးလို့ရလို့ဒီလိုမျိုးစာလုံးပေါင်းနဲ့လည်းသုံးလို့ရတယ်ပြီးလို့ရှိရင်နောက်ထပ်7 o'clock လည်းသုံးလို့ရတယ် and 7 am လည်းသုံးလို့ရတယ် am means 7 in the morning 7 pm 7 in the evening ဒါမျိုးတွေလည်းဒီသုံးလို့ရတယ်အဲ့တော့ကိုဒီမှာမှတ်ရမှာကဒီ simple present သုံးတာတွေအပြင်ပေါ့နော် simple present ဆိုတာကတော့ I will you တွေနဲ့ဆိုရင်နောက်ကသုံးတဲ့ verb ကတော့ sd est မထည့်ဘဲနဲ့verb အများတွေနဲ့သုံးပြီးတော့ he she it ဆိုလို့ရှိရင်ကတော့ ses ထည့်မယ်ပြီးလို့ရှိရင်နောက်တစ်ခုကဗာလဲဆိုလို့ရှိရင် ses ပေါ့အဓိက ses ထည့်ရမယ် verb အနေနဲ့သုံးပါနော် verb အနေဆိုရင် ses ပါရမယ်အဲ့ဒါ simple present tense ဆိုတာတခါသိရမယ်နောက်တစ်ခုကじゃဒီမှာ time expression တွေဖြစ်တဲ့ at early around late and day before after in on at ဒါတွေကိုလည်းဘယ်လိုနေရာတွေမှာသုံးလဲဆိုတာကိုကိုကသိနေရမယ်နော်အဲ့တော့ဒီမှာဆိုရင်အချိန်တွေဆိုလို့ရှိရင်ဒါက at သုံးတယ်နော် at 7 o'clock at 3 o'clock เนาะဒါမျိုးသုံးတယ်ပြီးလို့ရှိရင်နောက်တစ်ခုကကြတော့ night ဆိုလဲ at night ပေါ့เนาะဒါမျိုးတွေသုံးတယ်ပြီးလို့ရှိရင်နောက်က early က
ကတော့တည်ပါတယ်စောစွာပြီး around 11ဆိုတာတော့11လောက်ပေါ့နော်အဲ့တော့11ခံမှန်းပြီးတော့ဒါပြောရဲပေါ့ late နောက်ကြတယ် until ဆိုတာဒီမှာတိုင်အောင်ပေါ့နော် midnight ဆိုတော့တကောင်ရင်ဒီညလေပေါ့နော်ညလေထိတိုင်အောင် before ဆိုတာတော့ before noon ဆိုတော့ကြတော့နေ့လေမတိုင်ခင် afternoon ဆိုတော့ကြတော့နေ့လေပြီးရဲ့နောက်ပေါ့ပြီးလို့ရှိရင် morning တွေ afternoon တွေ evening တွေကတော့ in သုံးရမယ်နော်ပြီးရင် day တွေဆိုလို့ရှိရင်လည်းပဲ on သုံးရမယ် day တွေကကြတော့ on အဲ့တော့ day တွေကို on သုံးလို့ရှိရင်အဲ့တော့ခုနဟိုဘက်ဘေးမှာလေဒီနားလေးမှာလည်းတွေ့တယ်နော် weekdays တို့ Thursday တို့ weeknight တို့ weekends တို့ဆိုလို့ရှိရင်လည်းon ဒါမျိုးလေးတွေသုံးပါတယ် on weekdays on Thursdays ST နဲ့ပေါ့နော်ပြီးလို့ရှိရင်နောက်က ST ဆိုတာ every weekdays ကိုပြောချင်တာ every Thursdays ကိုပြောချင်တာပါနော်ဒါပေမဲ့ every နဲ့သုံးရင်ခုနပြောလို့ SE ထည့်စရာမလိုပါဘူးပြီးတော့ on weeknights on weekends ပေါ့နော်ပြီးရင်ဒီမှာဆိုရင်weekdays ဆိုတာရောသိလားမသိဘူးเนาะ weekdays ဆိုတာကတော့သူကကြတော့ဘယ်လိုမျိုးပြောရလဲဆိုလို့ရှိရင်weekend နဲ့သူကပါကွာလဲဆို weekend ကကြတော့Saturday and Sunday ပေါ့နော် Saturday Sunday weekends နေလို့ပြောတယ် weekday ကကြတော့ Monday to Friday ပေါ့နော်weeknight ကကြတော့ဘာလဲဆိုလို့ရှိရင်ဒီခုနကတော့ပြောရဲ Monday to Friday ညတွေပေါ့နော်ဒါဆိုရင် weeknights ပေါ့ဒါမျိုးတွေသုံးပါတယ်အဲ့တော့နောက်တစ်ခုကဒီမှာဗာပြောစရာရှိသေးလဲဆိုတော့ခုန 7 am တို့ pm တို့ဆိုတာလည်းရပါเนาะ am ဆိုတာကတော့ in the morning မှာသုံးတယ်12နာရီနောက်ပိုင်းကြော်တာနဲ့ pm သုံးတယ်အဲ့တော့ဒီမှာဆိုရင်7ဆိုတာညတော့ညပဲဒါပေမဲ့အဲ့ရမဝင်ရင်ထိကသူက evening ဖြစ်တာဖြစ်တဲ့အတွက်7 in the evening ပေါ့เนาะ7 pm equal to 7 in the evening လို့သုံးထားတာဖြစ်တယ်အဲ့တော့ဒီအောက်ကလေ့ကျင့်ခန်းတွေဖြည့်ဖို့ရအတွက်ကဒီပေါ်ကဒီစကားလုံးလေးတွေ bold lateral လေးတွေကိုတခြားနားလည်အောင်ကြည့်ပေးပြီးတော့မှအောက်မှာဒါထည့်မယ်ပေါ့နော် Okay ဒါဆိုလို့ရှိရင်ဒီ grammar focus လေးနားထောင်ရအောင် 12. Let's listen. Exercise 9. Grammar focus. Time expressions. I get up at 7 o'clock in the morning on weekdays. I leave work early in the afternoon on Thursdays. I go to bed around 11 in the evening on weeknights. I get home late at night on weekends. I stay up until midnight on Fridays. I exercise before noon on Saturdays. I wake up after noon on Sundays. Expressing clock time. 7 o'clock 7 a.m. equals 7 in the morning 7 p.m. equals 7 in the evening Okay ကဲဒါဆိုလို့ရှိရင် A choose the correct answer မှာဒီစာကြောင်းလေးကိုဖတ်မယ်ဖတ်ပြီးတော့ဒီစာကြောင်းထဲမှာအရင်ခက်တဲ့စကားလုံးမပါဘူးเนาะမပါတဲ့အတွက်မရှင်းတော့ပါဘူးအဲ့တော့အပေါ်က grammar focus သင်ခန်းစာကိုတစ်ခါပြန်ပြီးတော့နားလည်အောင်ကြည့်မယ်ပြီးတော့အောက်မှာ sarcastic choose the correct word ပေါ့เนาะ circle လုပ်ပြရမယ်မှန်ကန်တဲ့အဖြေမှန်ကန်တဲ့စကားလုံးကို choose လုပ်နော်နောက်တစ်ခု rewrite the sentence in part A so that they are true for you then compare with your partner A ကစကားလုံးလေးတွေ A က sentence ကိုပေါ့နော်ဒါကသုံးပြီးလဲပြီးတော့ကိုယ့်အကြောင်းကိုပေါ့တကယ်လို့ကိုယ့်အတွက်မှန်ကန်နေတဲ့စာကြောင်းကိုပြန်ပြီးတော့ရေးပြရမှာ for example I get up at ဒီမှာဆိုလို့ရှိရင် sit I get up at နဲ့ anti နဲ့နှစ်ခုရဲ့တခုကြီးเนาะ I get up at 6 on weekdays ဒါအောင်မှန်လားပေါ့အဲ့တော့တကယ်လို့ကိုကအဲ့ဒါမဟုတ်ဘူး sit မှာထားတာမဟုတ်ဘူးဆိုလို့ရှိရင်လဲ I get up early လဲသုံးလို့ရတယ်เนาะ I get up early I get up at 5 p.m. နော်5ပြီးလို့ရှိရင် 5 a.m. နော်5 a.m. in the morning ဒါမျိုးတွေသုံးလို့ရတယ်ကိုနဲ့ကိုက်ညီတဲ့စာကြောင်းပေါ့နော်ကိုနဲ့ကိုက်ညီတဲ့ sentence ကိုပြန်ပြီးတော့သုံးပြီးတော့ဒါ sentence တိဆောက်ပြရမှာပြန်ပြီးတော့ရေးပြရမှာပေါ့နော်အဲ့တော့ဆိုတော့12 sentences ရေးပြရမယ်ကိုယ့်အကြောင်းကိုပေါ့ပြီးလို့ရှိရင်ကိုယ့်ရဲ့ partner ရှိလို့ရှိရင်ကိုယ့်ရဲ့ partner နဲ့အချင်းချင်းဒါအပြန်လှန်ပြောပေါ့နော်
နောက်တစ်ခု pair word ပါ pair word က take time asking and answer this question question တွေဒါကတော့ speaking လိုမျိုးပေါ့နော်တယောက်နဲ့တယောက် practice လုပ်မယ်တကယ်ချင်းကိုမေးမယ်ပေါ့which days do you get up early or late which days do you get up early ဒါမှမဟုတ် which days do you get up late now number 2 what's something you do in the morning ခုနတော့ကဘယ်နေ့တွေက number 1ကတော့ဘယ်နေ့တွေကတော့အေးရစောစောထားလဲအေးရနောက်ကျမှထားလဲ number 2ကကြတော့မနက်ပိုင်းနေမှာလုပ်တဲ့ဘာတွေလုပ်လဲတကူဘာတွေလုပ်လဲ 3 what some things you do before English class မစခင်ဘာတွေလုပ်လဲ number 4 what some things you do on Saturday evenings မှာကောဘာတွေလုပ်လဲအဲ့တော့ Saturday evening လို့သုံးလိုက်လို့ရှိရင် Saturday ဆိုတာကိုပဲကိုကယူရဖြစ်တဲ့အတွက် on သုံးမယ်เนาะအမှသွားပြီးတော့ in သွားသုံးလို့မရဘူးအဲ့တော့ on Saturdays evening Number 5 which day do you stay up late ဘယ်နေ့တွေမှာနောက်ကျတဲ့အထိနေလဲပေါ့နော်number 6 which days do you go to bed early ဘယ်နေ့တွေမှာတော့အဲ့ရကိုစောစောဝင်လဲပြီး number 7 what do you do after dinner on weeknights တွေမှာဆိုလို့ရှိရင်ရောdinner စပြီးတဲ့နောက်မှာဘာတွေလုပ်လဲပြီးလို့ရှိရင်နောက်တစ်ခုက what do you do after lunch on weekends မှာရောနေ့လယ်စာဒါစပြီးတဲ့နောက်မှာဘာတွေလုပ်လဲ Okay ဒါဆိုလို့ရှိရင်ကျမကဒါကိုနမူနာဖြည့်ပြပါမယ်เนาะနံပါတ် C ကိုလေ C1 ဆိုလို့ရှိရင် which day do you get up early or late I get up early on weekdays I get up late on weekends Number 2 what some things you do in the morning I do exercise in the morning What's something you do before English class I prepare the lesson before English class What's something you do on Saturday evenings? I usually read a book, listen to music, and watch the movie on Saturday evenings. And as which days do you stay up late? I stay up late on Sundays. Okay, number 6. Which days do you go to bed early? I go to bed early on weeknights. And number 7, what do you do after dinner on weeknights? I walk about 10 minutes after dinner on weeknights. What do you do after lunch on weeknights? I watch the movie after lunch on no weeknights, weekends. Okay, not weekends on weekends. Okay. ကဲဒါဆိုရင်ဒီဟာလေးဖြည့်တတ်မယ်လို့ထင်ပါတယ်ဒါဆိုရင် number 10 listening what hours do you work နော်အဲ့တော့ဒါကိုနားထောင်မယ်နားထောင်ပြီးတော့ဒီမှာဆိုရင်ဘယ်အချိန်ဒီမှာဘယ်နာရီဒီမှာအလုပ်လုပ်တာလဲပေါ့နော်အဲ့တော့ listen to Aaron ပြီးလို့ရှိရင် Madison and Keller talk about their daily schedules လို့လည်းအတန်ထွက်လို့ရတယ်เนาะ and complete the chat အဲ့ဒါဆိုရင် listening လုပ်ပြီးတော့သူတို့ပြောတဲ့အကြောင်းအရာကိုသိချာနားထောင်မယ်အဲ့တော့ဘယ်အချိန်မှာသူတို့ဘယ်အချိန်ဒီမှာပေါ့နော်အဲ့ရထားလဲအိမ်ပြန်လဲအဲ့ရဝင်လဲစတဲ့အချိန်တွေကိုဒီရေးပြရမယ်ပြီးလို့ရှိရင်သူတို့ရဲ့ their job တွေကရောဘာတွေလဲသူတို့အလုပ်တွေရောဘာတွေလဲပေါ့နော်အဲ့တော့ listen carefully Page 12. Exercise 10. Listening. What hours do you work? Part A. Listen to Aaron, Madison, and Kayla talk about their daily schedules. Complete the chart. What do you do, Aaron? I'm a carpenter. Oh, yeah? So what hours do you work? I work 8 hours a day from Monday to Friday. I get up around 6 a.m. and I work from 7 a.m. until 3 p.m. I get home pretty early, about 4 p.m. I go to bed at 10. And what do you do, Madison? Well, I'm an accountant. It's a regular 9 to 5 office job, so I get up at 7 a.m. and get home around 6 p.m. That's okay, though, because I like to go out at night. I go to bed around midnight on weekdays. What about you, Kayla? Well, my hours are a bit different. I'm a nurse. I start work at 11 at night. I work until 7 a.m. Wow! So what time do you get up? I get home at 8 and go to bed at about 8:30, and I sleep until 4 p.m.
And what do you do in the evenings? Oh, you know, I have dinner, watch TV, see friends. It's a great schedule for me. Okay, so who do you think has the best daily schedules? Why? အဲ့တော့ဒီခုနကတော့ပြောသွားတဲ့conversation ထဲမှာဘယ် daily schedules ကအကောင်းဆုံးဖြစ်တယ်လဲပေါ့နော်ဘသူရဲ့ပေါ့နော်ဘသူရဲ့ daily schedule ကအကောင်းဆုံးဖြစ်တယ်လဲဘာဖြစ်လို့လဲအဲ့ဒါလေးကိုကိုပါကိုစဉ်းစားပြီးတော့ဖြည့်ပေးပါနော်ပြီး11ကတော့ skip လုပ်မယ်နော် skip လုပ်မယ်ဆိုတာ page 115မှာသွားပြီးတော့ဒါကရေးexercise လုပ်လို့ရတယ်နော်နောက်တစ်ခု trail ကိုသွားပါမယ် trail ကတော့ reading မှာ reading က read the title and skim the blog post what are these people's jobs why do you think their jobs are hard to understand အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ title နဲ့skim the blog post တွေက skim နဲ့ title နဲ့ကိုဖတ်မယ်ပေါ့နော် title ဆိုတော့သိပါတယ်ခေါင်းစဉ်ပေါ့ skim ဆိုတာတော့ဒါကဘယ်လိုမျိုးလဲဆိုတော့ skim means to add off reading something quickly or superficially ပြောချင်တာဘယ်လိုမျိုးလဲဆိုလို့ရှိရင်အဲ့ဒီခေါင်းစဉ်ကိုကြည့်လိုက်တာနဲ့ကိုကဒီအပေါ်စာလို့လဲအပေါ်ရန်စာလို့လဲပြောလို့ရတယ်နော်ဟိုထင်ထင်ရှားရှားလေးသူရေးပေးထားတယ်မြင်မြန်ဆန်ဆန်နဲ့ဒါသိနိုင်တယ်ပေါ့ဒီအကြောင်းအရာဘာကိုရေးထားတာလဲဆိုရဲဥစ္စာလေးဘသူအကြောင်းရေးထားတာလဲဆိုတာလေးကိုသိနိုင်တယ်ဒါလေးတွေကိုပြောတာပါနော်ဒီပေါ်ကဒီဒါမျိုးလေးတွေဒီskin ပါနော်ဟုတ်ပြီကဲအဲ့တော့ဒီမှာကတော့ reading တွေကတော့သူ့မှာ listening မပါဘူးပေါ့နော်အဲ့တော့I will read for you. Okay, let's listen ပေါ့နော်ကျွန်မကဖတ်ပြပေးမယ်အဲ့တော့ပြီးရင်what are these people's jobs သူတို့ရဲ့ဒီအောက်မှာပေးထားတဲ့လူတွေရဲ့အလုပ်တွေကဘာတွေလဲပြီးတော့ why do you think their jobs are hard to understand ဘာဖြစ်လို့နားလည်ဖို့ဒါခက်တာလဲသူတို့ရဲ့အလုပ်တွေကပေါ့နော်အဲ့တော့ဒီမှာ reading ဖြစ်တဲ့အတွက်ကျွန်မဖတ်ပြပြီးလို့ရှိရင်ကိုယ့်ဘာကိုတစ်ခေါက်ထပ်ဖတ်ပါနှစ်ခေါက်သုံးခေါက်လောက်ထပ်ဖတ်ရင်ပို့ပြီးတော့ကိုဒီထဲမှာသုံးထားတဲ့အသုံးအနှုန်းတွေလည်းဒါသိလာမယ်ပေါ့နော်သိလာမယ်ပြန်ပြီးတော့လည်းကိုကအသုံးချလို့ရမယ် Okay my parents don't understand my job Danny Bangkok Thailand Do you know what a social media manager is? Right, of course you do. But my mom doesn't. Every week I try to explain my job to her. I work for a company that makes cars. My job is to tell the world how great our cars are. How do I do that? I get up early and write posts for social media. On weekdays, I go online around 7 a.m. and sometimes I work until 9 at night. The problem is my mother doesn't use social media. Do you understand what it means? Danny Bangkok Thailand ဆိုတော့ကြတော့ဒီ Thailand က Bangkok Thailand က Danny ပေါ့နော် Danny ရဲ့ဘာတွေလုပ်လဲဆိုလို့ရှိရင်အဲ့တော့ what is his job? What is his job? Yes, his job is social media manager, right? Okay, ဒီမှာဆိုလို့ရှိရင် do you know what a social media manager ဆိုတော့သိလားပေါ့ right of course you do မင်းလေဒါ social media သုံးနေ social media manager ဆိုတော့ဗာလဲဆိုတော့ကိုကသိမှာပဲ but my mother doesn't ဒါပေမဲ့မားကမလုပ်ဘူးဆို social media သုံးချင်မှလည်းသူမသုံးဘူးပေါ့နော် every week အပတ်တိုင်းလို့ I try to explain my job to her အမြဲတမ်းသူမကိုရှင်းပြနေရတယ် I work for a company that makes car ဒီကားထုတ်လုပ်တဲ့ company မှာသူကအလုပ်လုပ်တယ်ပေါ့နော်သူကကားထုတ်လုပ်တဲ့ company မှာအလုပ်လုပ်တယ် my job is to tell the world how great our cars are သူရဲ့အလုပ်ကဆိုတော့ဒီကကျမအဆင့်ကပြောလို့နော်သူကသူ့ဘောက်ပြောပြငါရဲ့အလုပ်ကတော့ငါတို့ရဲ့ကားတွေဘလောက်တူကောင်းကြ how great our cars are ဘလောက်ကောင်းကြောင်းကို to tell the world ကဘာကိုပြောဖို့ရင်အတွက်သုံးတယ်အဲ့တော့ကဘာကိုပြောဖို့ဆိုတာတဲ့တယောက်ချင်းဒီကဘာကြီးပတ်ပြီးတော့ဒီတယောက်ကလိုက်ပြီးတော့ပြောလို့မရဘူးလေဟုတ်တယ်မလားအဲ့တော့ဘာလုပ်ရမလဲ how do I do that အဲ့တော့ဘယ်လိုလုပ်မလဲဆိုရင် I get up early and write posts for social media ပေါ်မှာသူက post တွေရေးတယ်On weekdays, I go online around 7 a.m. and sometimes work at 10 until 9 at night. ည9နာရီကနေပြီးတော့တစ်ခါတလေမှာဆိုရင်ည9နာရီထိုးတယ်ပေါ့ The problem is ပြဿနာကတော့ my mother doesn't use social media ကိုမသုံးတာပဲအဲ့ဒီအတွက် mask ကသူ့ရဲ့အလုပ်ကိုနားမလည်ဘူးပေါ့နော် Okay, next one. Color Buenos Aires, Argentina. Okay, အဲ့တော့what is her job ဒါမှမဟုတ်လို့ရှိရင် what does she do သူ
သူမဘာလုပ်တာလဲ what does she do ပေါ့နော်ဒီအပေါ်ကခေါင်းစဉ်နဲ့ပြောရရင်တော့ what do you do ဆိုတာလေ what does she do ပေါ့နော်အလုပ်ကိုမေးမယ်ဆိုရင် what does she do okay let's read it's so funny I explain my job to my dad but he just looks very confused I'm a fashion designer I always get up early on weekdays because I love my job I have an office and most days I draw pictures of cool new clothes like dress, jeans, and t-shirts. I also go to stores to look at fabrics to use for my clothes. My dad thinks I'm crazy. He just goes to a store and buys stuff to wear. He doesn't know someone has to design it first. It's so funny that I explain my job to my dad. ငါရဲ့အလုပ်ကြောင်းငါရဲ့အဖေကိုရှင်းပြတယ် but he just look very confused just look ဆိုတော့ဒါသူဘယ်လိုပြောမလဲရှုပ်နေတဲ့ပုံပဲပေါ့နော်သူကြည့်ရတာဒီမှာဆိုရင် very confused ပေါ့ရှုပ်ထွေးနေတဲ့ပုံပဲရှင်းပြပေးမယ်နားမလည်ဘူးပေါ့နော်အဲ့လိုမျိုးပုံစံဖြစ်နေတယ် I'm a fashion designer okay so what does she do Yeah, she is a fashion designer. I always get up early on weekdays ဒီမှာဆိုရင်စောစောထားတယ် because I love my job အလုပ်ကိုချင်တော့စောစောထားတဲ့သူတွေဒီပဲ And you, what about you? Do you get up early? Okay, I have an office. သူမှာ office တစ်ခုရှိငါမှာပေါ့နော်ငါမှာရုံးတစ်ခုရှိတယ် and most day I draw pictures of cool new clothes like dress, jean and t-shirt ဒီ most days မီအများစုပေါ့နော်အများစုကသူကဘာတွေလုပ်လဲဆိုရင်ပုံတွေဆွဲတယ်ဒီအလန်းစားပုံတွေပေါ့နော်အလန်းစားဝတ်စုံပုံတွေဆွဲတယ်ဘယ်လိုမျိုးလဲဆိုရင် dress တွေ jeans တွေ t-shirt တွေပြီးရင် I also go to store ကိုသွားတယ် to look ဆိုတော့ရှာဖွေရန်ပေါ့ at fabrics fabrics mean အဝတ်စတို့အထည်သားပေါ့နော်ဒီအဝတ်ချုပ်ကိုဒါအထည်သားတွေပိတ်စမျိုးတွေသူလိုက်ရှာရတယ် to use for my clothes အတွက် my dad think I'm crazy ဒီအဖေကတော့ယူနေရလို့တော့ထင်တယ်ပေါ့အဲ့လိုမျိုးတွေလုပ်နေရအောင် he just goes သူကြတော့ဘယ်လိုလဲဆိုတော့ he just goes to a store သူကကြတော့ store ကိုသွားတယ် buy stuff to wear နော် stuff ဆိုတာလည်းပိတ်သားပဲပေါ့နော်ဒီလိုမျိုးအဝတ်ဖို့အတွက်ပိတ်သားတွေဝယ်တယ်နော်ဒီဟာတွေဝယ်တယ်ပေါ့အင်ကြီးတွေဒါတွေဝယ်တယ်ပေါ့ဒါပေမဲ့ he doesn't know someone has to design it first အဲ့လိုမျိုးတွေထွက်လာဖို့ရသူမသိဘူးဘယ်လိုမျိုးလဲဆိုတော့ design ဆွဲရတာကိုနော်တစုံတစ်ယောက်ကဒီလို design ဆွဲရတာကိုသူမသိဘူးတဲ့ okay နော်နောက်တစ်ခုက Nicole ပေါ့နော်Nicole Athens Greece အဲ့တော့ Nicole Athens Greece ကတော့ what does he do သူကဘာလုပ်လဲ so I'm a sociologist I study people well I study how people behave I also study why we behave the way they do my mom and dad don't understand why I do that my mom says Nicole people are people they just do normal things I don't agree there are many reasons why people do the things they do and I love to learn about that so what does he do yeah he is a sociologist နော်လူမှုဗေဒပညာရှင်ပေါ့နော်ဒီလူမှုဗေဒပညာရှင်ဆိုတာဘာလဲဆိုရင် I study people လူတွေအကြောင်းလေ့လာတယ် well I study how people behave and I also study why we behave the ways they do လူတွေရဲ့ဒီအပြုအမူတွေလေ့လာတယ်အဲ့ပြီးရင်အဲ့အပြုအမူတွေကဒီဘယ်ကနေပြီးတော့စပြီးတော့ဒါပေါ့နော်ဘလို့တွေသူတို့ဘာကြောင့်ပြုမှုတာလဲဆိုတာကိုလည်းလေ့လာတယ်ဟုတ်ပြီနော် behave တွေဒီပြုမှုပုံလေ့လာတယ်အဲ့ဒီပြုမှုပုံတွေကတော့သူတို့ဘယ်လိုမျိုးဘာကြောင့်ပေါ့ဒီလိုမျိုးအပြုမှုတွေကိုလောက်တာလဲဆိုတာဘယ်လိုနည်းလမ်းနေနဲ့လောက်တာလဲဆိုတာလေ့လာတယ်အဲ့တော့ my mom and dad don't understand why I do that ဘာဖြစ်လို့အဲ့လိုလုပ်နေရလဲဆိုတာတော့အမေနဲ့ဖေနဲ့ကမသိဘူးပေါ့ my mom say Nicole people are people လူတွေကလူပဲပေါ့နော် they just do normal things သူတို့တွေကတာမန်လို့ပဲလုပ်နေကြတာ I don't agree သဘောမတူဘူးเนาะဘာဖြစ်လို့လဲဆိုတော့ there are many reasons why people do the things they do လူတွေကဒီတစ်ခုခုလုပ်တော့မယ်အရာတစ်ခုလုပ်တော့မယ်ဆိုရင်သူတို့မှာ reason တွေများစွာရှိတယ် and I love to learn about that အဲ့ဒီအကြောင်းအရာကိုကျွန်တော်ကလေ့လာရတာကြိုက်တယ် and you စိတ်ဝင်စားဖို့ကောင်းတယ်เนาะဒီ sociologist က okay နောက်တစ်ခု Lisa Los Angeles United States I'm a software engineer but my dad doesn't know
what that means. I tell him that software is the technology inside his computer, his phone, and his tablet. I make apps for smartphones. One app helps people exercise more. It's very cool because it tracks everything you do during the day. You put your phone in your pocket and the app does the rest. The app tracks your walk to school, your bike ride on the weekend, and more. What does she do? Yeah, she is a software engineer. အဲ့တော့ကျမကတော့ software engineer တယောက်ဖြစ်တယ်ဒါပေမဲ့တဲကအဲ့ဒါရဲ့အတိတ်ပဲကိုမသိဘူးပေါ့ I tell him သူ့ကိုပြောတယ် software ဆိုတာ is the technology inside his phone သူ့ရဲ့ computer တွေသူ့ရဲ့ဖုန်းတွေသူ့ရဲ့ tablet တွေတဲကဒါနည်းပညာတစ်ခုဆိုတာကိုပြောပြတယ်ဒါပေမဲ့ तू မသိဘူးเนาะ I make up for smartphones သူက smartphone တွေအတွက် app တွေကိုလုပ်တယ် one app helps people exercise more လူတွေကို exercise တွေလေ့ကျင့်ခန်းတွေပို့လုပ်စေတယ်ဘာလဲဆိုတော့ it's very cool အဲ့ဒါကအရင်မိုက်တယ် because it tracks everything you do during the day တနေ့တာလုံးလှုပ်ဆောင်နေတဲ့အရာပေါ့နော်လှုပ်သက်မျှတွေကိုခြေရခင်နဲ့ပြီးရင် you put wait yes you put your phone in your pocket ဒီဖုန်းကိုအိတ်ကထဲမှာထည့်ထားလိုက်ဒါပေမဲ့လို့ and the app does the rest ကျန်တာကို app ကဆက်ပြီးတော့လုပ်တယ်ပေါ့နော် sorry The app tracks you walk to school ကျောင်းသွားတဲ့ဟာတွေကို track လုပ်တယ်ခြေရခင်နဲ့ by your bike ride on the weekends with ဒီလိုမျိုးစပိန်စီရဲ့အရာတွေကိုပေါ့နော် weekend တွေမှာစပိန်စီရဲ့အရာတွေကိုပြီးတော့တခြားတော့ပေါ့နော်အရာတွေကိုလည်းဒါခြေရခင်နဲ့ဒီ smart watch တွေမှာလည်းပါတယ်လေ exercise တွေနှလုံးသွေးခုန်နှုန်းတွေတိုင်းတာတွေเนาะပြီးလို့ရှိရင်အိတ်ချိန်တွေပြောပေးတာတွေမှတ်ပေးတာတွေဒါမျိုးပေါ့နော်အဲ့ဒါမျိုးတွေကိုသူကလုပ်တယ်ပေါ့ Okay ဒါဆိုလို့ရှိရင်အောက်မှာဖြည့်ကြည့်ရအောင် read the article ဒီဆောင်းပါးကိုဖတ်ပါ who does the following things and check the carrot box เนาะ what is something to help people get fit เนาะလူတွေကိုဒါက get fit ဖြစ်အောင်ဒါကူညီပေးတဲ့သူပေါ့အဲ့တော့ get fit me to be the state of health and well-being ကျန်းမာရေးနဲ့ညီညွတ်ဖို့ဒါအခြေအနေတစ်ခုရှိနေဖို့အတွက်အမြဲတမ်းလုပ်ပေးနေရပါပေါ့နော်အဲ့တော့Danny or Color or Nico or Lisa please take to understand other people လူတွေတခြားလူတွေအကြောင်းကိုနားလည်ရင်စူးစမ်းနေတဲ့သူပါရော and as to make things you can wear เนาะဒီဝတ်နိုင်ဖို့အတွက်အရာတွေကိုလုပ်ပေးနေတဲ့သူပေါ့ to tell other people about their company သူတို့ရဲ့ company အကြောင်းကိုတခြားသူတွေကိုပြောနေတာရော okay เนาะကဲဒါဆိုရင် part 1ကတော့ which of the four jobs do you think is the most interesting ဒီအပေါ်မှာ၄ခုပါတယ်အလုပ်၄ခုပါတယ်เนาะဘာတွေလဲဆိုလို့ရှိရင် social media manager and as fashion designer sociologist and software engineer အဲ့ဒီ၄ခုမှာဘယ်တစ်ခုကပိုပြီးတော့ interesting ဖြစ်ဖို့ကောင်းတယ်လို့ထင်လဲပေါ့နော် and the most useful ဘယ်ဟာပိုပြီးတော့အသုံးဝင်လဲ the hardest to explain ဒါရှင်းပြဖို့ခက်ခဲတဲ့အရာကရော and what other things are hard to explain တခြားအရာတွေမှာဘယ်ဟာတွေကရှင်းပြဖို့ခက်လဲပေါ့နော် think about different jobs hobbies or classes at school Okay, so we stop here and see you next video. Bye bye.